ိုးကြီးတစ်ခုလုံးကတိတ်ဆိတ်ငြင်းတက်နေပါတယ်သူထိုင်နေတဲ့နေရာမှာအလင်းရောင်မရှိပဲနဲ့အမောင်ရည်တွေသာဖုံးလန်းလာတယ်အခုအခါမှာတော့သူ့အနီးမှာလူပုလေမိတ်တာလည်းမရှိတော့ဘူးလူပုလေမိတ်တာကိုတနေရာကိုပို့ထားဟန်ရှိပါတယ်သူ့အတိတ်ကမဝင်ခင်တိဘက်ဘုန်းကြီးပြောလိုက်တဲ့စကားတွေကိုပြန်လည်ကြားရောက်မိတယ်ဝိဇ္ဇာစကန်လိုက်တဲ့လူတွေပဲဖြစ်ဖြစ်အထက်လန်းစင်ကိုလိုက်ကြတဲ့လူတွေပဲဖြစ်ဖြစ်စုပေးတံပေးဆိုတဲ့အကြောင်းချက်တွေရှိတယ်အဓိကကတော့စိတ်ဓာတ်တည်ငြိမ်ခိုင်မာဖို့ပဲစိတ်ဓာတ်ခိုင်မာတဲ့လူတွေအတွက်လိုချင်တာအကုန်ရနိုင်တယ်ကြိုးစားပြီးတော့စကားတန်တွေကအဝေးစီကနေပြန့်လွင့်လာနေတဲ့အောင်ရှိပါတယ်တခါတည်းကတိဘက်ဘုံကြီးကိုယ်တိုင်အနားမှာလာရောက်ပြီးပြောနေတယ်လို့နီနီကကကြားနေရတယ်ဒေါက်တာမင်းထင်ကျော်ကတမာရီရရံမထိုင်ခင်ပတ်ဝန်းကျင်ကိုကြည့်ရကိုကြီးကအတော်ကျဲဝင်ပြီးတော့မှောင်မဲနေတယ်အဲ့ဒီပြင်ကိုကြီးတလုံးကလည်းအတန်းဆိုလို့ဘာတမ်းမှမကြားပဲနဲ့တိတ်ဆိတ်ငြင်းတက်နေပါတယ်သူကအာယုံကိုစူးစီးပြီးတော့မျက်စိကိုမှိတ်ထားလိုက်တယ်မျက်စိမှိတ်ပြီးအာယံကိုညင်အောင်ထိန်းထားလိုက်တဲ့အခါသူ့ပတ်ဝန်းကျင်မှာတစုံတယောက်ဖျက်လျှောက်သွားတယ်လို့လေးခတ်သွားတာကိုသတိပြုမိလိုက်တာကြောင့်မျက်လုံးဖွင့်ကြည့်လိုက်ပြီးမဲ့ပတ်ဝန်းကျင်ကဘာမှမတွေ့ရဘူးမျက်လုံးကိုမှိတ်ထားလိုက်ပြန်တော့လေအနားမှာဖျက်လျှောက်နေတဲ့အတန်တွေကိုကြားလိုက်ရတယ်အေးဒီအတိုင်းသာဆိုရင်တော့ငါ့ရဲ့အာယံတွေဘလို့မှစူးစိလို့ရမှာမဟုတ်ဘူးဘာပဲဖြစ်ဖြစ်ငါ့အာယံတွေတည်ညောင်လို့ကျိုးစားမှာဖြစ်တော့မယ်အဲ့လိုစိတ်နှလုံးဆုံးဖြတ်လိုက်ပြီးတော့မျက်လုံးကမိတ်ကစိတ်အာရုံနဲ့တည်ငြိမ်အောင်လို့ကြိုးစားလိုက်ပါတယ်ဒေါက်တာမင်းထင်ကျော်အနေနဲ့တိဘက်တောင်းတဲ့နေမှာအချင်းချင်းတရားအားထုတ်ဖို့ရာအတွေ့အကြုံနုနယ်သူတော့မဟုတ်ဘူးဒါကြောင့်အာရုံဆူဆီးပြီးတော့စိတ်တည်ငြိမ်အောင်ကြိုးစားရာအတန်ကြာတဲ့ခါမှာတော့ပတ်ဝန်းကျင်ကအတန်တွေအဖြည်းဖြည်းနဲ့ဝေဝါးပျောက်ကွယ်သွားတယ်ဒီလိုနဲ့ပထမတရက်မှာအခက်အခဲမရှိတာပဲနဲ့တရားကျင့်ကြံအားထုတ်နိုင်တယ်ဒုတိယနေ့ရောက်တဲ့အခါအနောက်ချက်ကရောက်လာတယ်တခြားတော့မဟုတ်ဘူးတရားထိုင်နေပြီးမကြခင်ချိန်မှာပဲနားထဲမှာတရှိရှုနဲ့အတန်တွေကြားလာရတယ်အဲ့ဒီတန်ကအဖေးဖေးနီးလာရမိမိနဲ့နီးကပ်လာတဲ့ချိန်မှာတော့မျက်စိကိုဖွင့်ကြည့်လိုက်တယ်သူ့မျက်စိထဲမှာဂူရဲ့တခြားပေါဝါတစ်ခုကနေထွက်လာတဲ့မိုးကြီးတစ်ကောင်ကသူ့ထိုင်နေရကိုတအီးနဲ့လာနေတာမိုးကြီးကတကောလုံးအကျေးခုနဲ့ရှိပြီးတော့တကောလုံးကလည်းစိမ့်အိုးတော့ကြီးနေပေမဲ့ဥကောင်းကတင်းငယ်လာတယ်မျက်လုံးကနေရင်းနေပြီးပါးစပ်ကနေထွက်နေတဲ့အစွဲတွေကိုလည်းလှမ်းမြင်ရတယ်မိုးကြီးကအပေါင်းဝဘက်ကနေဝင်လာခြင်းဖြစ်ရာသူ့အနေနဲ့ဘလို့မှရှောင်လို့မရတော့ဘူးတအီးဝင်လာတဲ့မိုးကြီးကကြောက်မခွဲကောင်းတဲ့မိုးပိတ်တာကြီးဖြစ်ပါတယ်ဦးကောင်းကတင်းခဲ့ပြီပဲပြိတိမြတ်တရဝါတွေကိုကောင်းလိုက်မျိုးချတဲ့မွေမျိုးဖြစ်ပြီးတော့ဒေါက်တာမင်းထင်ကျော်ကမိမိနေနဲ့မတက်တာတဲ့အခြေအနေမျိုးနဲ့ထရေထူးထူးစဉ်းစားမနေပဲနဲ့မျက်စိကိုမှိတ်ပြီးစိတ်ကိုတည်ငြိမ်အောင်ထားလိုက်တယ်။နားထဲမှာတရှိရှုနဲ့တဖြည်းဖြည်းနီးလာတဲ့နှာမှုတ်တံတွေကိုကြားနေရတယ်။ပထမတော့မိမိကိုဘယ်ချိန်ကြိုက်လိုက်လိမ့်မလဲလို့ပေါက်တက်လိုက်မလဲလို့တွေးနေမိတယ်။နောက်တော့ဒီအတွေးတွေကိုချက်ချင်းပဲဖေရှားပြစ်လိုက်ပြီးတော့မိမိရဲ့စိတ်အာရုံကိုချုပ်တီးလိုက်ပါတယ်အချိန်ဘလောက်ကြာသွားလဲမသိဘူးနားထဲမှာဘာအတမ်းမှမကြားရတော့တာကြောင့်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါကိုယ်ထဲမှာမွေပိတ်တာကြီးကိုမတွေ့ရတော့ဘူးဒီလိုနဲ့ပဲတတ်မှတ်ထားတဲ့တနေ့တာအချိန်ကိုအောင်မြောင်ကျင့်ကြံအားထုတ်နိုင်ခဲ့တယ်နောက်တစ်နေ့ညဘက်ချိန်မှာတော့ဒီထက်ကြောက်စရာကောင်းတဲ့အဖြစ်ပြက်တစ်ခုနဲ့တွေ့ကြုံရပြန်တယ်ကိုယ်ထဲမှာနေတဲ့အခါတက်ညအချိန်ကပို့ပြီးတော့ကြောက်မခွေကောင်းလာပါတယ်တိတ်ဆိတ်ငြိမ်တက်နေတဲ့ဂူကြီးထဲမှာပထမအဦးဆုံးကြားတဲ့တန်ကတတုံတုံနဲ့နင်းလျှောက်လာတဲ့ခြေတန်ကြီးပဲဖြစ်ပါတယ်ခြေတန်ကဘလောက်တောင်ပြင်းတယ်လဲဆိုတော့ဂူကြီးတစ်ခုလုံးတိတ်တိတ်တုံနေပြီးတော့တုံလုံးမှုကြောင့်ပဲအပေါ်ကကြောက်တုံးကြောက်ခရီးတောင်တဖုန်ဖုန်နဲ့ကျဆင်းလာတယ်ထူးဆန်းတဲ့ချက်ကအပေါ်ကကျလာတဲ့ကြောက်တုံးကြောက်ခဲတွေကသူ့ထန်နေတဲ့နဘေးကနေရာတွေကိုတဖုံဖုံကြနေပြီမဲ့ခန္ဓာကိုယ်ပေါ်ကိုတက်လုံးတလိမ့်မှမကြဘူးအမီးကိုရောက်တဲ့အခါမျက်လုံးကိုအသာဖွင့်ကြည့်တယ်ပထမတော့အမောင်ထဲမှာရက်နေတဲ့မဲမဲတရံကိုအရင်မြင်ရတယ်ဒီမဲမဲတရံကသူ့ရှိနေတဲ့နေရာနဲ့မဝေးလာတာကြောင့်ကောင်းကောင်းမြင်ရပါတယ်အဲ့ဒီတရံကြီးကအရက်6ပေကျော်ခုနှစ်ပေကန်းရှိပြီး
တကူလုံးမှွင့်မြင်နေဖုံးလွှမ်းနေတဲ့လူမလူကြီးတကောင်ပဲဖြစ်ပါတယ်။ဦးကောင်းမှဦးကျော်လိုဘူကြီးနှစ်ခုထွက်နေပြီးတော့မျက်နှာတွင်ပြင်းကလည်းကြောက်မွက်ဖွယ်ကောင်းနေ။နေရနေတဲ့မျက်လုံးနဲ့ကြည့်ပြည့်နေပါစက်ထဲမှာငေါထွက်နေတဲ့ဆွေနဲ့သွားတွေကိုမြင်ရတဲ့အခါခြေတက်လက်တန်ကြီးကလည်းတာမန်ထက်ရှည်လျားနေပြီးဂေါ်ဂျီလာလူဝင်ကြီးနဲ့တော့ပြန်တိုးပါတယ်။ပထမတော့စိတ်ထဲမှာနှင်းလို့ဒါမှမဟုတ်ဂေါ်ဂျီလာလူဝင်ကြီးတကောင်ဂူထဲကိုဝင်လာတယ်လို့ထင်မိပေမဲ့အနားရောက်လာပြီးအသေးချမြင်ရတော့မှပဲလူပလူကြီးတကောင်ဖြစ်နေမှန်းသိလိုက်ရတယ်။ရုတ်တရက်မြင်လိုက်ရတော့ဒေါက်တာမင်းနဲ့ကျော်စိတ်ထဲမှာကြောက်ရွံ့မိပေမဲ့ပထမရက်ကတွေ့ကြုံလေရှိထားတာကြောင့်စောက်တရားမရလာအောင်မဖြစ်တော့ဘူး။လူပလူကြီးကတော့စားတော့ဝါတော့မဟန်နဲ့အဖြည်းဖြည်းရှေ့ကိုတိုးလာတဲ့အခါဒေါက်တာမင်းထင်ကျော်ကဥပစ်ကပြုတ်ပြီးမျက်စိကိုပြန်မိခါစိတ်ကိုတင်ညာလို့ထားပြီးတော့မိမိလုပ်ရမယ့်လုပ်ကိုသာဆက်လုပ်တယ်။ဒီတစ်ချိန်မှလည်းပထမတိုင်းပဲအချိန်ကြာသွားပြီးနားထဲမှာဘာသမ်းမှမကြတော့မှမျက်လုံးကိုပြန်ဖွင့်ကြည့်လိုက်ရာအဝင်းကျင်မှာဘာမှမတွေ့ရတော့ဘူးဒီလိုနဲ့နောက်ရက်တွေမှာလည်းနှောက်ရက်တွေတစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုရောက်လာရာဒေါက်တာမင်းထိပ်ကျော်အတွက်မမြင်ဘူးမတွေ့ဘူးတဲ့သတ္တဝါတွေကိုတွေ့ရတယ်ဒီလိုတွေ့တိုင်းမှာလည်းနားထဲမှာတစ်စုံတစ်ယောက်ကအနာကနေလာပြောနေတယ်လို့ကြားနေရတယ်သူ့ရှိရကိုရောက်လာတဲ့သတ္တဝါကြီးတွေထဲမှာကြားတာကြားဖို့ပြီးတော့မမြင်ဘူးတဲ့နဂါးကလုံးကောင်းမရက်ခါတွေကဏ္ဍပါတွေအစရှိတဲ့တကူအဲ့ဒီပဲရှိတဲ့သတ္တဝါတွေလောကီယာဝိဇ္ဇာမန္တဝိဇ္ဇာဝိဒါဝိဇ္ဇာခန္ဓာယီဝိဇ္ဇာအစရှိတဲ့ဝိဇ္ဇာတွေထွက်ရပပုဂ္ဂိုလ်တွေကမ္မတရားမျိုးစားဖြစ်တဲ့တရက်တစေဥစ္စာဆောင်တွေကိုတော့တွေ့ရတယ်ဒေါက်တာမင်းထင်ကျော်သူ့နီးမှာတိဘက်ဘုံကြီးရဲ့အတန်လို့ကြားနေရတာကြောင့်ဘာအန်ရဲ့အနှောက်ယှက်ကိုမှမကြောက်ရွံ့တော့ဘဲနဲ့အတိတ်ထံတိဆောက်ခြင်းလုပ်ကိုစူးစမ်းပန်းစာပြုလုပ်လိုက်ရာ6ရက်ကျော်ပြီး9ရက်မြောက်တဲ့နေ့မှာတော့အရှင်မျိုးတွေကတွေ့ခဲ့ရတဲ့အရာတွေနဲ့မတူတဲ့ဖန်ဆင်းမှုတစ်မျိုးနဲ့တွေ့ရတယ်။အညာကတယောက်တည်းဒိဋ္ဌံကျင့်စဉ်ကိုကြည့်နေတော့ပထမအဦးဆုံးသိမျက်နဲ့မှုရင်းနဲ့တစ်မျိုးကိုရရှိတယ်။အဲဒီနောက်မှာတော့ဖော့ဖော့နင်းလျှောက်လာတဲ့ခြေတံကိုကြားလိုက်ရတယ်။အရှင်မျိုးတွေကလည်းအဲ့လိုမှုရင်းနဲ့မျိုးရပြီးတော့ခြေတံမျိုးကြားတဲ့အခါဥစ္စာဆောင်တွေသူ့ရောက်မှုတွေကိုတွေ့ရတယ်။အခုလည်းအဲ့လိုတွေးရလိမ့်မယ်လို့စိတ်ထဲကထင်နေမိတော့ဖော့ဖော့နင်းလာတဲ့ခြေတံကသူ့ထိုင်နေတဲ့နေရာနဲ့မလန့်မကန့်ကိုရောက်လာတယ်။နှာခေါင်းထဲကိုတိုးဝင်လာတဲ့မှုရင်နှံကလည်းပုံမှုဆူချလာတယ်။ဒါကြောင့်မျက်စိဖွင့်ကြည့်လိုက်တော့မလန့်မကန့်နေရာမှာမိန်းကလေးတစ်ယောက်ရပ်နေတာကိုတွေ့ရတယ်။သူ့မျက်စိထဲမှာမြင်နေရတဲ့မိန်းကလေးကတခြားတော့မဟုတ်ဘူး။တခါကထောင်ချောက်ထဲမှာသူ့ကိုယ်တိုင်ကတင်ပေးခဲ့ရတဲ့နှင်းပွင့်ဖြူဆိုတဲ့မိန်းကလေးပဲဖြစ်ပါတယ်။ဟမ်မင်းနှင်းပွင့်ဖြူမဟုတ်လား။မိန်းကလေးကပြောပြီးတော့ခေါင်းညှင်းပြတယ်။မင်းအချိန်မတော်ကြီးဒီကူတဲကိုဘာလာလောက်တာလဲ။ဒီနေရာကကျမတို့နေတဲ့ပိုခါရရွာနဲ့မဝေးလာဘူးလေ။အကိုဒီကူတဲမှာရှိနေမှသိလို့ကျမလာခေါ်တာ။သူမကအိမ်တရေရရနဲ့တော့ကြနေရ။ဒေါက်တာမင်းထင်ကျော်ကယုံရခက်မယုံရခက်ဖြစ်နေပါတယ်။အင်းအခုတော့မလိုက်သေးဘူး။ဟိုမှာအဖွဲတွေကျန်နေသေးတယ်။သူတို့နဲ့တွေ့ပြီးမှအတူတူလာခဲ့မယ်။အကိုနဲ့အတူလာတဲ့လူတွေကျမတို့ပို့ခါရရွာကိုရောက်နေကြပြီ။ကျမနဲ့တွေ့လို့ကျမခေါ်သွားခဲ့တာ။ဒေါက်တာမင်းထင်ကျော်ကသူမပြောတာကိုယုံရခက်မယုံရခက်ဖြစ်နေပါတယ်။အကိုသွားကြရအောင်လေ။မိုးလင်းကနေရင်တောင်ပေါ်မှာနှင်းတွေတိတ်ကြနေလို့သွားလို့လာလို့တိတ်မကောင်းတော့ဘူးအာယုံမတက်ခင်သွားရအောင်အကုမလိုက်သေးဘူးဒီမှာလှုပ်ရှားတွေရှိသေးတယ်ပြီးမှလာခဲ့မယ်မင်းပြန်နေတော့ဒီစကားကြောင့်နှင်းပွင့်ဖြူမျက်နှာပြတ်သွားပါလေလာပါကိုရဲကျမကအပြန်မှာအကုလိုက်မှမလို့တယောက်ထဲလာခေါ်တာအခုပုံတိုင်းဆိုရင်တော့တယောက်ထဲပြန်ရတော့မှာပြန်လဲမပြန်ရဲပါဘူးကိုရဲလိုက်ခဲ့ပါနော်ငုံမမဲ့လေးနဲ့ဇုတ်ခွန်လေးပဲနဲ့မင်းပြန်နေမှနှင်းပွင့်ပြူကိုအလုပ်ရှိလို့မလိုက်သေးဘူးအဲ့လိုလေးတန်ပြက်ပြက်နဲ့ပြောလိုက်ရာနှင်းပွင့်ပြူဆိုတဲ့မင်းကလေးမျက်နှာပေါ်မှာမျက်ရည်တွေစီးချလာတာကိုတွေ့ရတယ်အကိုမလိုက်ရင်တော့ကျမမပြန်တော့ဘူးဒီနေရာမှာပဲစောင့်နေတော့မယ်အဲ့လိုပြောပြီးတော့ငုံမမဲ့နဲ့မလန့်မကမ်းမှရှိတဲ့ကြောက်တုံးတုံးပေါ်မှာ
ဝင်ထမ်းနေတယ်။ဒေါက်တာမင်းထင်ကျော်လည်းနောက်ထပ်ထွေထွေထူထူဘာမှစဉ်းစားမနေပဲနဲ့မျက်စိကိုမှဲ့ပြီးတော့သူ့လောက်ရမယ့်လောက်ကသာဆက်လုပ်နေတယ်။ဒါပေမဲ့စိတ်ကတော့မဖြောင့်ဘူး။နားထဲမှာရှိုက်တန်လို့လို့ငိုတန်လို့ကြားနေရတာကြောင့်မျက်လုံးဖွင့်ကြည့်တဲ့အခါနှင်းပွင့်ဖြူကကြောက်တုံးပေါ်မှာထိုင်မြဲထိုင်နေတာကိုတွေ့ရတယ်။ဒါပေမဲ့ဂယုမဆိုင်ဘူး။သူ့ကိုသာဂယုဆိုင်နေတော့ဒီနေ့နောက်ဆုံးရက်ကအဋ္ဌာန်လုပ်ငန်းပြီးတော့မှမထင်ဘူး။အဲ့နောက်မှာပဲတောင်းမှန်တန်တောင်းမှန်ပဲအခုတော့ငါအဋ္ဌာန်အောင်မြအောင်ဆက်လုပ်တော့မယ်။စိတ်တနှုံးချပြီးဘာကုန်းမှမစဉ်းစားတော့ပဲနဲ့သူ့လုပ်ကိုသာအာယုံဆက်ပြီးလုပ်ရနောက်ဆုံးမှာတော့နားထဲမှာအတန်မကြားတော့ဘူး။အာယုံတက်လာတဲ့ချိန်မှာသူ့ရဲ့အဋ္ဌာန်လုပ်ငန်းပြီးစီအောင်မြင်သွားပြီ။အဲ့ဒီချိန်ကျမှမျက်စိကိုဖွင့်ကြည့်လိုက်တဲ့အခါကြောက်တုံးမမနှင်းပွင့်ဖြူဆိုတဲ့မိန်းကလေးကိုမတွေ့ရတော့ဘူး။နောက်နေ့မနက်ပိုင်းချိန်မှာတော့ဂူထဲကိုတိဘက်ဘုံကြီးရောက်လာတယ်။သူ့မျက်နှာပေါ်မှာပေါ်နေတဲ့ကြီးနှံ့မှုအပြုံကြီးကိုရှက်ရှက်ပပတွေ့ရပါတယ်။သင်ကကျွန်ုပ်စေခိုင်းတဲ့အတိုင်းစိတ်တမာပြီးဆန္ဒတစ်ခုရရှိအောင်လို့ဆောင်ရွက်နိုင်ခဲ့တယ်။ဒါကြောင့်ကျွန်ုပ်ရဲ့ခရီးတိုင်းသင်ရဲ့လိုရင်းဆန္ဒကိုဖြည့်ဆည်းပေးရမယ်။ဒီစကားကြားတဲ့အခါဒေါက်တာမင်းထင်ကျော်စိတ်ထဲမှာဝမ်းသာသွားပါတယ်။ဒါပေမဲ့စိတ်ထဲမှာတော့ဟင်တိဘက်ဘုံကြီးကငါရဲ့လိုရင်းစနာကိုဖြည့်ဆည်းပေးမယ်လို့ပြောတယ်။ငါကစရကတန်ဟိတာမူလစေချက်နဲ့အာတပနာဒိရင်ချမ်းကိုကြည့်နေတာ။အဲ့ဒါတွေကိုကြည်ခွင့်ရပါမလား။တိဘက်ဘုံကြီးကဆက်ပြောတယ်။တင့်ကိုခုနှစ်တိုင်းကိုယ်ထဲမှာဒိဋ္ဌံဝင်ခံခဲ့တာအကြောင်းမဟုတ်ဘူး။တင့်ရဲ့စိတ်တက်ခိုင်မအောင်လို့စိတ်ခန်းနေတာဖြစ်တယ်။ဘာကြောင့်ဒီလိုစိတ်ခိုင်းရတာလဲဆရာတော်တင်းရစိတ်ဆန္ဒကစရကတန်ဟိတာမူလစေချမ်းနဲ့အတ္တပနာဒိရင်စေချမ်းကိုလေ့လာနေတာမဟုတ်လားမှန်ပါတယ်ဒီချမ်းတွေကတာမန်ချမ်းတွေမဟုတ်ဘူးလေဒီချမ်းတွေကိုကြည်ရှုခွင့်ရဖို့ဆိုတာတာမန်ကိုယ်တော်မျိုးနဲ့တော့မရနိုင်ဘူးဒီချမ်းတွေကိုတင့်အနေနဲ့ကြည်ရှုခွင့်ရလိမ့်မယ်ဒီစကားကြောင့်ပဲဒေါက်တာမင်းထင်ကျော်အရန်ကိုဝမ်းသာသွားပါတယ်။သူ့အနှစ်နှစ်လလမျောလင့်တောင်းတခဲ့သမျှအခုတော့ကံတရားရဲ့ဖိမှန်မှုကြောင့်ပြေပေါ်ရတော့မယ်။ဒီချမ်းကိုကြည့်တဲ့အခါတင်းရဲ့စိတ်တွေတည်ငြိမ်မှုရရှိစေရန်အတွက်အခုလိုကြင်ကြံခံရခြင်းဖြစ်တယ်။ဒါပေမဲ့တခုတော့ကြိုတင်ပြောရအောင်မယ်။ပြောပါဆရာတော်။တင်းအနေနဲ့ကျမ်းနဲ့စုကိုတွေ့ရတဲ့အခါမှာမတမာတဲ့စိတ်မျိုးမဖြစ်ပေါ်စေရန်စောင့်ထိုင်ပါ။ကောင်းပါပြီ။ပြီးတော့ဒီလိုင်းငူကြီးထဲမှာစရကတန်ဟိတာစေချမ်းနဲ့အာတပနာဖေရင်ချမ်းကတက်နေရစီမှာရှိကြတယ်။ဒီချမ်းနဲ့ဆိုကကဘာဦးအစကလေးကဖြစ်ပေါ်ခဲ့တဲ့ချမ်းနှစ်ဆိုဖြစ်တာကြောင့်တခြားမင်းရဲ့စေခိုင်းမှုနဲ့တာမာဒေဝနှစ်ကောင်းနဲ့မြတ်တွေအစဉ်အမြဲဆောင်ရှောက်နေကြတာ။ဒီလိုင်းငူထဲမှာရှိတဲ့စရကတန်ဟိတာမူလစေချမ်းနဲ့အာတပနာဖေရင်ချမ်းကိုဘသူကားမှဖြက်စီးတော့မရဘူးဖြက်စီးဖို့ကြံသူတိုင်းကျမစိုးနဲ့ကြုံပြီးတော့သိရတယ်ဒီနေရာကိုမရဏလှိုင်ကိုလို့အမိပေးထားခြင်းဖြစ်တယ်ဒီကျမ်းတဲ့စကိုတမာဒေဝနှစ်တွေကအလှဲ့ကြဆောင်းလျှောက်ရတယ်လို့ဟိမွေနာနဲ့တိဘက်တောင်တန်းတွေပေါ်မှာတရားအထုတ်နေတဲ့တိဘက်ဆရာတွေနဲ့အိန္ဒိယယောဂီကြီးတွေကလည်းအလှဲ့ကြဆောင်းလျှောက်ပေးရတယ်ဒါဆိုဆရာတော်ကအခုကျွန်ုပ်ဆောင်းရှောက်ရမယ်အလှဲ့ပေးမလို့လာရောက်ဆောင်းရှောက်နေရခြင်းဖြစ်ပါတယ်။အခုချိန်မှာကျွန်တော်ရဲ့တာဝန်မလို့တာမာဒေဝနတ်တည်းရဲ့ခွင့်ပြုချက်နဲ့ကျွန်တော်ကပြသပေးမယ်ဆိုရင်တော့သင်ကဒီချက်နှစ်စုကိုလေးလာခွင့်ရလိမ့်မယ်။ကျေးဇူးတင်လှပါတယ်ဆရာတော်။ဒါပေမဲ့ဒီအတိုင်းတော့ကြီးခွင့်ရမှာမဟုတ်ဘူးနော်။စေချမ်းကိုကြီးရမယ့်ချိန်မှာလူနာတွေကိုစေကုသပေးရတဲ့အချိန်နဲ့သာခေတ္တကြီးရှုဖို့ရလိမ့်မယ်။ဒီစကားကြောင့်ဒေါက်တာမင်းထင်ကျော်တယောက်ညာစွာအံ့ဩသွားတယ်။ဒီနေရာကိုဘလူလူတွေကလာပြီးတော့စိတ်ကုတ်ကြတာလေ။30တပုံမှာကျင်းလင်နေကြတဲ့ရုံနဲ့နံရှိနေကြတဲ့လူနဲ့ပြင်မှာတတဝါမှန်သမျှကယောဂါနဲ့မကင်းကြဘူးလေ။ဒါကြောင့်လူတွေတေးကြတယ်လို့နတ်ပြင်မာတွေလည်းအချိန်တိုင်းစုတေးကြတာပဲ။ဟဲ့ယောဂါဖြစ်ပုံချင်းကတော့မတူကြဘူး။ဆရာတော်ပြောပြမှာပဲဒီချောင်းတွေကိုသိရတယ်။စရကတန်ဟိတာစေချမ်းဆိုတာရှိရခင်တော့ကတခြားမင်းစီမှာထားတဲ့စေချမ်းပဲ
အခုမှဆင်းဆင်းပြောင်းပြီးတော့လူပြေကိုရောက်ခဲ့တာမရဏကူကြီးထဲမှာရှိနေတော့ဒေါက်တာမင်းတကျော်တို့များစွာအံ့ဩပဲကောင်းလာတဲ့ဖြစ်ပျက်တွေနဲ့ထပ်မံကြုံတွေ့ရတယ်သူကတိဘက်ဖုန်ကြီးစေခန်းတဲ့တိုင်းခုနှစ်ရက်ကြောင်ဒိတ်ထံဝင်ပြီးတဲ့နောက်မှာတော့ညပိုင်းချိန်ရောက်တဲ့အခါကူကြီးတွေ့မိုင်းကိုခေါ်သွားတယ်အတွေ့မိုင်းမှာကူပေါက်များစွာကိုတွေ့ရပြီးတော့အဲ့ဒီကူပေါက်တွေထဲမှာတရားကျင့်နေကြတဲ့တော်တော်စင်တွေယောဂီတွေတိဘက်ဘုန်းကြီးတွေအိန္ဒိယယောဂီကြီးတွေကိုတွေ့ရတယ်သူတို့ကတရားအောက်ထုတ်ခြင်းလုပ်ကိုသာအာယုံပြုနေကြရာဒေါက်တာမင်းထညော်တို့ကိုဂယုပြုမိဟန်မရှိဘူးဘုန်းကြီးတစ်ခုတွင်ကိုရောက်တဲ့အခါတိဘက်ဘုန်းကြီးကရှေ့ကနေဝင်သွားတာကြောင့်ဒေါက်တာမင်းထညော်ကနောက်ကနေဝင်လိုက်သွားတယ်ဘုန်းကြီးတွင်မှာတော့ပြားဖျောင်းနိုင်ကြီးတွေထုံထတာကြောင့်အလင်းရောင်တွေကောင်းကောင်းရပါတယ်တိဘက်ဘုန်းကြီးကဂုံနေရတနေရာမှာကြောက်နေရတခုကိုဘေးကိုတွန်းဆွလိုက်တဲ့အခါလူတစ်ယောက်ကောင်းကောင်းဝင်နိုင်တဲ့အပေါက်တစ်ခုဖြစ်သွားတယ်။အတွင်ဘက်မှာလည်းပြားဖျောင်းနိုင်ကြီးတွေထွန်ထတာကြောင့်အလင်းရောင်ကောင်းကောင်းရတယ်။အခန်းကတိတ်မကျေလာဘူး။အလေလောက်မှာကြောက်ကုန်တစ်ခုရှိပြီးတော့အဲ့ဒီကြောက်ကုန်ပေါ်မှာကြောက်ကလတ်နှစ်ခုပေါ်မှာရွှေပရပိုက်တွေတင်ထားတာကိုတွေ့ရတယ်။ဒီနေရောက်တဲ့အခါတိဘက်ဖုန်ကြီးကအခုကြောက်ကလတ်ပေါ်တင်ထားတဲ့ရွှေပရပိုက်တွေကတော့တခြားမဟုတ်ဘူး။တိန်လေးလာခြင်းနဲ့စရကတန်ဟိတာစေချံနဲ့အာတပနာပေရင်ချံနှစ်ဆူတို့ဖြစ်တယ်။ဒေါက်တာမင်းတညော်ကမီးရောင်နဲ့ရှူရောင်တဝန်းဝန်းလက်နေတဲ့ကြမ်းမျက်နှာဆူကိုမြင်ရတဲ့အခါမကြည့်ရသေးပေမဲ့အခုလိုနီးကပ်တွေ့နေရတော့စိတ်ထဲမှာဝမ်းသာပီတိဖြစ်မိပါတယ်။ဒီကြမ်းမျက်နှာဆူကိုတမာဒေဝနှစ်တွေကအလှဲ့ချစောင့်ကြရတယ်။မတမာတဲ့စိတ်နဲ့ပြက်မှားဖို့နည်းနည်းလေးမှစိတ်မကူနဲ့ငါတပီဒုက္ခတွေ့လိမ့်မယ်။စိတ်ချပါဆရာတော်။ဒီကျမ်းစာကိုအခုတော့လေ့လာခွင့်မရသေးဘူး။ကျွန်ုပ်နေနဲ့ဘယ်တင်ဟောခြင်းစေကုပေးခြင်းကိစ္စတွေဆောင်ရွက်ပြီးမှပဲတဲ့အနေနဲ့လေ့လာပါ။ကောင်းပါပြီ။အခုကျွန်ုပ်နောက်ဖက်မှာရှိတဲ့ကြောက်တုံးရဲ့နောက်ကွယ်မှာထားပြီးတော့ထူးဆန်းတာတွေကိုကြည့်ရှုပါ။ဒေါက်တာမင်းထင်ကျော်ကတိဘက်ဘုံကြီးပြတဲ့ကြောက်တုံးနောက်မှာထားပြီးတော့အခြေအနေကိုကြည့်ရှုတယ်။တိဘက်ဘုံကြီးကစေးကျဲနဲ့ဖရင်ကျန်တင်ထားတဲ့ကြောက်ကလေးနှစ်ခုကြားမှာတင်မလီခွေဝင်ထားပြီးတော့ငိန်သက်စွာရှိနေပါတယ်။သူ့ကိုကြည့်ရတာတရားထိုင်နေတာလည်းတူတယ်။ဒေါက်တာမင်းထင်ကျော်ကတော့တိဘက်ဘုံကြီးကိုတလဲကလပ်ဘောကကြမ်းမျက်နှာစုကိုတလဲကြည့်ပြီးအံ့ဩနေတယ်။အတန်ငယ်ကြတဲ့အခါဂူပါဝါကဝင်လာတဲ့အခြေတစ်ခုကိုမြင်ရတယ်။မီးရောင်အောင်ရောက်လာတဲ့အခါမှာဝိဇာစောကြီးတယောက်ဖြစ်မှန်းသိရတယ်။အဲ့ဒီစောကြီးကတိဘက်ဘုံကြီးရှေ့မှာဝင်ထားပြီးတော့စေးစီရင်ဒီတစ်ခုကိုမမက်ရာတိဘက်ဘုံကြီးကလက်ရကမ်းမှာရှိတဲ့စရကတန်ဟိတာစေကျံပရာဘိုက်ထဲကဖေဖျားတစ်ချက်ကိုဆွဲယူပြီးတော့အဲ့ဒီချက်မှာရေးသားထားတဲ့ဇေနီကိုဇော်ကြီးကိုပြတယ်ဇော်ကြီးကသူ့လိုရှိတဲ့ဇေနီကိုရတဲ့အခါတိဘက်ဘုံကြီးကိုယူသေးပေးပြီးတော့ပြန်ထွက်သွားတယ်ခဏကြာတဲ့အခါမှာတော့ယောဂီကြီးတယောက်ဝင်လာတယ်သူ့တရားမှတ်ခြင်းကိုမိမက်ပြရာတိဘက်ဘုံကြီးကအတပနဗေဒင်ကျမ်းကိုယူပြီးတော့အဲ့ထဲမှာပါတဲ့တွန်နေတိုင်းတွတ်ချက်ကယောဂကြီးတရားမချင်းနဲ့နေရာကိုပြောပြလိုက်တယ်။ယောဂကြီးကလည်းသူတရားမချင်းကိုသိရတဲ့အခါစိတ်ပေါက်ပါသွားတယ်မူရနဲ့ဒီခဏဝက်ကကျုပ်ဖို့မဝေးလာတော့ပါလားလို့ရေယူပြီးတွေးရွေးနေပဲပြန်ထွက်သွားပါတယ်။နောက်တစ်ဖန်ရောက်တဲ့အခါပုဂ္ဂိုလ်ကတော့တိဘက်ဘုံကြီးတပါပဲ။ဒီဘုံကြီးကအသက်အရွယ်အိုမင်းရင်းရော်ပြီးအသက်အရွယ်ကလည်းခံမှန်းလို့မရတော့အောင်ကြည်ရင်နေပြီသူကတသက်လုံးခံစားနေရတဲ့လေးနာယောဂါတော့ဆေးဖို့ရန်တော့ဆေးနီးလာယူခြင်းဖြစ်ရာတိဘက်ဘုံကြီးကဆေးကျန်းထဲကဆေးနီးတစ်ခုကိုရွေးပြီးပြောပြရာခေါင်းတငင်းင်းနဲ့မှတ်သားပြီးတဲ့နောက်ပြန်ထွက်သွားပါတယ်ဒီလိုနဲ့တညာလုံးလိုတယောက်ထွက်သွားလိုက်နောက်တယောက်ဝင်လာလိုက်နဲ့မမီးတို့သိလို့တဲ့အကြောင်းအရာတွေကိုလာရောက်မင်းမြန်ကြရာသကောင်းရန်ချင်းကျော်တဲ့ခါလူပရိသတ်တွေဆဲသွားပြီးနကားကလုံးကုံမရက်ခဝိညာဉ်ပရလောကသားတွေရောက်လာပြီးတော့သူတို့သိကျင်တာတွေကိုလာရောက်မင်းမြန်ကြတယ်ဝိညာဉ်လောကသားတယောက်ကတော့သူ့အနေနဲ့ဒီဘဝဇိုးကနေလွမြောက်နိုင်မဲ့အချိန်ခါကိုလာရောက်မင်းမြန်ခြင်းဖြစ်ရာတိဘက်ဘုံကြီးကဗေဒင်ကျမ်းကိုကြည့်ပြီးတော့လွမြောက်နိုင်မဲ့အချိန်ကိုပြောပြတယ်ဝိညာဉ်တွေပရလောကသားတွေကတော့သူတို့အဲ့ဒီဘဝကနေကျွတ်လွတ်နိုင်မဲ့အချိန်ကိုသိတူတာကြောင့်လာရောက်မင်းမြန်ကြခြင်းဖြစ်ပါတယ်တချို့ပရလောကသားတွေကတော့မိမိတို့ကိုပြောင်းရမယ့်ဘဝတစ်ခုကိုသိလိုတာကြောင့်
လာရောက်မေးမြန်းခြင်းဖြစ်တယ်။အဲ့ဒီပြင်ချင်းသေးငကာကလုံးအစားရှိတဲ့သရဝါတွေကိုတွေ့မြင်ရတဲ့အခါအံ့ဩခြင်းဖြစ်မိတယ်။တကြွဝိညာဉ်တွေကသူတို့ကအဲ့ဒီဘွာစုံမှာအချိန်ကြာမြင့်စွာခံနေရအောင်မှာလို့ပြီးရတဲ့အခါဝမ်းနည်းစွာငိုကြွေးပြီးတော့ပြန်သွားကြတာတွေရှိတယ်လို့တချို့ကလည်းဒီဘွာစုံကနေမကြခင်လွတ်မြောက်တော့မှာကိုသိရတာကြောင့်ဝမ်းမြောက်ပျော်ရွှင်စွာနဲ့ပြန်သွားကြတာတွေရှိတယ်။တတဝါတွေကတော့အစာကြောင့်ဖြစ်တဲ့ယောဂါတွေအကြောင်းကိုလာရောက်မေးမြန်းကြတယ်။ဒီလိုနဲ့တညာလုံးလိုလိုတယောက်ထွက်သွားလိုက်တယောက်ဝင်လာလိုက်နဲ့ရှိရာအာယုံတက်ခဏီမှာဧည့်သည်ဆဲသွားတယ်။အဲ့ခါတိဘက်ဘုံတော်ကြီးကဒေါက်တာမင်းထင်ကျော်ကိုအပြင်ကိုထွက်လာရင်ခေါ်တာကြောင့်အပြင်ကိုထွက်သွားတယ်။နောက်တစ်ပြီးတင့်အနေနဲ့ဒီကျန်းတဲ့စုကိုမနှက်မလင်းခင်တည်းကြည့်ဝင်ရှိတယ်ကြည့်ပါ။အဲ့လိုခွန်ပေးပြီးတော့တိဘက်ဘုံကြီးကနေရာကထထွားရာဒေါက်တာမင်းထင်ကျော်ကမိမိတက်တက်နဲ့တကူနောက်တစ်ချိန်ပြည့်မြည်အခွင့်ရေးမရနိုင်တဲ့ကျန်းတဲ့စုကိုကြည့်ရှုဝင်ရခဲ့ပါတယ်။တိဘက်ဘုံကြီးကဒေါက်တာမင်းထင်ကျော်ကိုကိုယ်ထဲမှာနောက်ထပ်၃ရက်ခန့်နေစေပြီးတော့သရကန်တန်ဟိတာစေကျန်တဲ့အတံပနဗေဒင်ကျန်တို့ကိုလေ့လာမှတ်သားခွင့်ပေးတယ်။၃ရက်မြောက်တဲ့နေ့မှာတော့သူကိုယ်တိုင်ကိုပြင်ဘက်ကိုလိုက်ပို့ပေးတယ်။ပြန်ရမယ့်လမ်းကိုလည်းလွတ်ပြတယ်။ကိုပြင်ကိုရောက်တဲ့ခါလူပုလေးမိတာနဲ့ပြန်တွေ့ရတယ်လူပုလေးမိတာကသူ့ကိုမြင်တော့အံ့ဩသွားပါတယ်ဆရာဘယ်ကနေပြန်လာတာလဲကျွန်တော်ကဆရာကိုပြန်မတွေ့ရတော့ဘူးလို့ထင်နေတာမင်းကရောဒီမှာဘလို့နေရလဲဆရာကိုခေါ်သွားတဲ့ခေါင်းကြီးကကျွန်တော်ကိုဒီနေရာမှာပဲထားတယ်အစားအသောက်တွေကတော့လာလာပြီးပေးတယ်ဒါနဲ့ကျွန်တော်လည်းဆရာကိုဆောင်ရင်းနဲ့ဒီမှာပဲနေတာကဲတို့အဖော်ရီဆောင်နေကြတော့မယ်သွားကြရအောင်ဘေးလန်းကပြန်ရမှာလေဆရာမပူပါနဲ့ကွာပြန်ရမယ်လန်းကငါသိပြီအဲ့လိုပြောဆိုပြီးနှစ်ယောက်သားပြန်လာကြရမိမိတို့စကန်ရှိရာကိုချွတ်ချွတ်မမောပဲပြန်ရောက်လာကြတယ်စကန်ကိုပြန်ရောက်တဲ့အခါမိမိတို့ကိုမြင်တော့ကိုမင်းခေါင်တို့တွေအရန်ကိုအံ့ဩသွားမယ်လို့ထင်ပေမဲ့ပြုံးစစ်စီနဲ့ကြည့်နေကြတယ်ပြန်ရောက်လာကြပြီလားအေးစိမ့်မူရနဲ့နေတော့အံ့ဩရတာကသူတို့ကိုယ်တိုင်ဖြစ်ပါတယ်ခမရတို့ကြည့်ရတာကျွန်တော်တို့နှစ်ယောက်ပြန်ရောက်လာမှာကိုကြိုသိနေတယ်လို့ပဲတင်းလီကြိုသိနေတာဘလို့သိတာလဲဗျတိဘက်ဖုန်ကြီးတယောက်နဲ့တွေ့လို့သူပြောပြတာဖြစ်ပုံကဒီလိုဗျခမရတို့နှစ်ယောက်ပြန်လာတာနဲ့ကြိုတို့လိုက်ရှာတယ်အဲ့ဒီမှာတိဘက်ဖုန်ကြီးနဲ့တွေ့တာဟင်ဟုတ်တယ်ဗျသူကခမရတို့နှစ်ယောက်ကိုတကူထဲမှာရှိနေတဲ့အကြောင်းနဲ့မကြခင်ပြန်ရောက်လာမယ့်အကြောင်းပြောတာနဲ့ကျွန်တော်တို့လည်းစိတ်ချလက်ချနဲ့ဒီနေရာကပဲစောင့်နေကြတာအဲ့ချမှာပဲချင်းတွေကိုသဘောပေါက်ရတယ်ပြီးတဲ့အခါမှာတော့ရှေ့ခီးဆက်ရံပြင်တဲ့အခါကိုမင်းခေါင်ကကြောက်တလင်းတောင်ပေါ်ကိုရောက်ဖို့အတွက်သိမ့်မလို့တော့ဘူးကျွန်တော်တို့ကိုလိုက်ပို့ပေးမယ့်လူတွေရှိနေပြီဟင်ဘာတူလဲခမရမရှိတော့ဟုတ်ခါရရွာကနှင်းပွင့်ဖြူဆိုတဲ့မင်းကလေးဒီကိုရောက်လာတယ်ပြီးတော့သူ့နဲ့တူလဲအဖော်လေးပါတယ်တော်လာရင်ဒီဘက်ရောက်လာတာလို့ပြောတယ်ကြည့်ရတာတော့ကျွန်တော်တို့ဒီနေရာမှာရှိမှသိလို့တမိန်လိုက်လာတဲ့သဘောပဲဒီစကားကြားတဲ့ခါဒေါက်တာမင်းထင်ကျော်အရန်ကိုအံ့ဩသွားတယ်သူကခမည်းကိုမြင်တော့မှတ်မိလားဘာလို့ပြောတာလဲသူကပြောတယ်ကျွန်တော်တို့တွေနည်းမင်းတိတ်မကြွန့်ကြမယ်ဒီတိုင်းလျှောက်သွားရင်တော့မကြခင်လူသားစားလူရိုင်းနဲ့တွေ့ပြီးအသက်ခံရမှာပဲတဲ့ကြောက်တလင်းတောင်ကြီးတစ်ဝိုက်မှာလူသားစားတဲ့လူရိုင်းတွေအများကြီးရှိတယ်ကြောက်စရာပါလားဒေါက်တာမင်းထင်ကျော်ကတော်ထဲမှာလူရိုင်းတွေနဲ့တွေ့ပြီးတော့တေတော့မဲ့ဆက်ဆဲမှာလှုပ်ဝက်ကတင်ရှင်နဲ့တွေ့ရတာကြောင့်အသက်ဘေးကကင်းလွတ်ခဲ့ပုံကိုပြောပြတယ်ဒါဆိုရင်တော့ခမားနဲ့ကံကောင်းလို့ပြန်တွေ့ရတာပဲအဲ့နဲ့သူတို့ကဘာပြောသွားလဲခမရတို့ပြန်ရောက်တဲ့အချိန်တော့မှသူတို့လာခေါ်ကြမယ်လို့ပြောသွားတယ်။ဒါဆိုလေဗျာသူတို့မှာသွားတဲ့အချိန်စောင့်ကြရုံပဲ။အဲ့လိုပြောဆိုပြီးစက္ကန့်ချတဲ့နေရာမှာပဲဆက်လက်စောင့်နေကြတယ်။နောက်တနေ့မှာတော့သူတို့ရှိရာကိုလူတချို့ရောက်လာတယ်။အဖွဲကဆက်ရောက်ခန့်ရှိပြီးလူတွေရဲ့ဝက်စားဆင်ပုံပုံမှန်တဲ့ကတော့ပြူလူမျိုးတွေနဲ့များစွာတူတယ်။သူတို့ကဓာတ်လှန်လေးများလက်နက်တွေပါလာကြတယ်။ကောင်းဆောင်လာသူက
အသက်50ကျော်အရွယ်ခန့်ရှိအဖိုးတို့ဖြစ်ပါတယ်။သူကလည်းပြူလူမျိုးတွေဝယ်စားတိုင်းဝတ်ဆင်ပြီးတော့တရှိတလက်ကိုခိုင်းထားတယ်။ခမရတို့ဘသူတွေလဲ။ကျုပ်တို့ကပိုးခါရရွာကပါ။ဒီကိုပါကိစ္စနဲ့လာကြတာလဲ။ခမရတို့ကိုလာခေါ်တာပါ။ဒါနဲ့နှင်းပွင့်ဖြူဆိုတဲ့မိန်းကလေးမပါဘူးလား။ဒီစကားကြားတဲ့အခါလာခေါ်သူတွေစိတ်ဝင်စွာဖြစ်သွားတယ်။နှင်းပွင့်ဖြူဆိုတာဘသူလဲ။နှင်းပွင့်ဖြူဆိုတာကျွန်တော်တို့စီလာသွားတဲ့မင်းကလေးကိုပြောတာပါကျုပ်တို့မသိပါလားဒီစကားကြောင့်ဒေါက်တာမင်းထင်ကျော်စိတ်ထဲမှာတခုခုတော့လွဲနေပြီလို့တွေးလိုက်မိတယ်ဒါဆိုကျွန်တော်တို့ကိုခေါ်ဖို့လှုပ်လိုက်တဲ့သူကဘယ်သူလဲကြားနှက်ရှင်ပါပါကြားနှက်ရှင်ပါဟုတ်လားကြားနှက်ရှင်ပါဆိုတာဘယ်သူလဲကြားနှက်ရှင်ပါဆိုတာကျုပ်တို့ပို့ခါရရွာသူရွာသားတွေကိုစောင့်ရှောက်ပေးနေတဲ့သူပါသူကတောင်တန်းပေါ်ကကိုတကူထဲမှာရှိတယ်ဒါနဲ့သူ့ကိုဘာကြောင့်ကြားနှက်ရှင်မလို့ခေါ်တာလဲကြားနှက်ရှင်မကတောင်ပေါ်မှာရှိတဲ့ကြားရည်ကျက်တွေအားလုံးကိုနိုင်တယ်သူနဲ့တူနှင်းကျက်တကြီးတစ်ကောင်ရှိတယ်သူမကြိုက်တဲ့လူတွေဆိုရင်နှင်းကျက်တကကြိုက်တယ်လို့သိတာပဲဒါကြောင့်ကျုပ်တို့တရွာလုံးကသူ့ကိုကြောက်ကြရတယ်ဒီနေ့တဝိုက်မှာရှိတဲ့လူရိုင်းတွေဆိုရင်လေသူ့ကိုတိတ်ချောက်ကြတယ်ဒီစကားကြားတဲ့ခါဒေါက်တာမင်းထင်ကျော်အရန်ကိုအံ့ဩသွားတယ်ဒါဆိုကျွန်တော်တို့ဒီနေရာမှာရှိတယ်ဆိုတာအဖားတို့ကိုဘသူကပြောလိုက်တာလဲကြားနဲ့ရှင်မကပြောလိုက်တာပါအံ့ဩစရာပဲဗျာကြားနဲ့ရှင်မနဲ့ပတ်သက်ပြီးအံ့ဩစရာတွေအများကြီးရှိတယ်ကဲအချင်းရှိတော့သွားရအောင်အဲ့လိုခေါ်တာကြောင့်ဒေါက်တာမင်းထင်ကျော်နဲ့ကိုမင်းခေါင်တို့လည်းအချင်းချင်းတိုင်ပင်ပြီးတော့လိုက်တော့ရန်ဆုံးဖြတ်ကြပြီတဲ့နောက်မိမိတို့ပစ္စည်းတွေကိုတိမ့်ဆက်ကြပြီသူတို့ခေါ်ဆောင်လာတော့ကိုလိုက်သွားကြတယ်။လာရောက်ခေါ်သူတွေကတော်တဲ့ကနေဖြတ်သွားကြတဲ့ခါသွားပြီးတော့တောင်တန်းပေါ်ကနေဖြတ်တဲ့နေ့ခါလေးဖြတ်တယ်။ဒါကြောင့်သတိကြီးကြီးထားပြီးတော့လိုက်ကြတယ်။ဒေါက်တာမင်းထင်ကျော်ကတော့လူရန်တွေနဲ့တစ်ချိန်တွေ့ဘူးလားကြောင့်အဆဆရရသတိမလစ်ဖက်နဲ့တနက်ကိုလက်ကနေကင်ထားတယ်။ကနေလေကိုထင်ကျော်ကျွတ်တုတ်ကိုလာခေါ်တာရိုးရိုးသားသားမှဟုတ်ရဲ့လားကိုမင်းခေါင်ကလေးတန်းတွတ်တုတ်နဲ့မေးတယ်ခမရဘလို့ထင်လဲတော်ကြတနည်းခေါ်သွားပြီမှခမရတို့လုတ်တယ်လို့လုံနေမခတ်ဘူးလားအရင်တခါကကျွန်တော်တို့နှစ်ယောက်တည်းမလို့အလစ်ခံလိုက်ရတာဒီတခါတော့လူတွေများတယ်ဗျာဘာများကြောက်စရာရှိလဲကြောက်တာတော့မကြောက်ပါဘူးဗျာဒါပေမဲ့စိတ်ထဲမှာအံ့ဩနေလို့ပါဘာများလဲဗျာတခြားတော့မဟုတ်ပါဘူးဗျာခမရတို့အကြောင်းကိုလာပြောတာတခါကကျွန်တော်တို့ထောင်ချောက်ထဲကနေကယ်ပေးလိုက်တဲ့မိန်းကလေးဆိုတာသိကြတယ်အခုသူတို့ကမသိဘူးလို့ပြောနေကြတယ်အံ့ဩစရာပဲဒါကတော့ဗျာသူတို့ရွာရောက်တဲ့အခါပြရမယ်နှင်းပွင့်ဖြူဆိုတဲ့မိန်းကလေးနဲ့တွေ့တော့ကပို့ခါရရွာကလို့ပြောသွားတယ်မဟုတ်လားဟုတ်တယ်လေအခုဒီလူတွေကလည်းပို့ခါရရွာကပဲလို့ပြောကြတယ်ရွာရောက်တဲ့အခါနှင်းပွင့်ဖြူအကြောင်းစုံစမ်းကြည့်ရင်သိရမယ်။ခမရတို့ကတော့နှင်းပွင့်ဖြူနဲ့တွေ့ရရင်ပို့ပြီးတော့အဆင်ပြေနိုင်တဲ့ကုန်မင်းကဘာကြောင့်လဲဗျ။ကျွန်တော်တို့ကိုလာကြိုးတဲ့အဖိုးကြီးပြောတာမကြဘူးလား။ကြားနဲ့ရှင်မစီမှာနှင်းကျက်တကြီးရှိတယ်။တကယ်လို့သူတို့ပြောတဲ့ကြားနဲ့ရှင်မဆိုတာကျွန်တော်တို့နဲ့တွေ့တဲ့နှင်းပွင့်ဖြူတာမှန်ရင်သူ့ရဲ့နှင်းကျက်တကိုကောင်းကောင်းလေ့လာလို့ရမယ်။အဲ့လိုပြောရာကုန်မင်းကအယံကိုသဘောကျပြီးတော့ပြုံးသွားတယ်။ဒေါက်တာမင်းထင်ကျော်တို့ကိုလာရောက်ခေါ်ကြသူတွေကလမ်းကြီးမှာတိတ်မနာကြပဲနဲ့တဏီကုံခီးဆက်ကြရာနေဝင်ရောက်တဲ့ခါကြောက်တလင်းတောင်ကြီးအောက်ထင်မှာရှိတဲ့ချုပ်ကြီးတဲကိုခွက်ဝက်စွာတိတ်ထားတဲ့ပို့ခါရရွာလေးကိုရောက်သွားတယ်ပို့ခါရရွာလေးကကြောက်တောင်ကြီးနှစ်ခုချာမှာရှိပြီးအဝင်လမ်းကတလမ်းသာရှိပြီးတော့ခိုင်ခန့်တဲ့တကားကြီးနဲ့ပြုတ်ထားပါတယ်ဒီတကားဝါကိုရောက်တဲ့ခါကြောက်တစ်ခုကိုဖျက်ရတယ်အဲ့ဒီကြောက်ကိုကုဖျက်နိုင်ရန်အတင်းချပြုတ်လုံနိုင်တဲ့ငုံတရာတစ်ခုတက်ဆင်ထားပါရဲ့ရွာကိုဝင်ထွက်မရှိတဲ့ခါမောင်းတရာကိုအပေါ်ကိုမတင်ထားပြီးတော့အဝင်ထွက်ပြုတ်လုံတဲ့ခါမှသာမောင်းတလက်ကိုဖြုတ်ပြီးရှော့ချပေးတယ်ပြီးရင်ပြန်ဆွဲတင်ထားတယ်ဒီလိုပြုတ်လုံထားခြင်းနဲ့ရွာကိုအလွယ်တကူမရောက်နိုင်တော့ဘူးသူတို့တွေတစ်ဖက်ကြောက်ကမ်းမတိတ်ကိုရောက်တဲ့ခါတစ်ဖက်ကန်းကစောင့်နေသူတွေကမောင်းတလက်ကိုရှော့ချပေးလိုက်တဲ့ခါမှတလုံးတရာကရှော့ချလာတယ်အဲ့တရာကလ
ူတယောက်သွားတာယုံတာသာပြုလုပ်ထားတာကြောင့်တယောက်ပြီးမှတယောက်သွားရတယ်။အတန်ငယ်ကြီးတဲ့တစ်လုံးနှလုံးကိုနွယ်ကျိုးနဲ့ချီတာချင်းဖြစ်တာကြောင့်လူမြင်လာစတာတွေကောင်းကောင်းကုန်းနိုင်ပါတယ်။အားလုံးရွာကိုရောက်တဲ့အခါတရားကိုပြန်ဆွဲတင်ကြတယ်။ရွာတကားကိုရောက်တဲ့အခါအဖိုးကြီးကခိုးရှိဘက်မှာတောင်မင်းမြင့်ကြီးတစ်လုံးကိုမြင်နေမဟုတ်လားမောင်။နှင်းတွေဖုံးလာနေတဲ့တောင်တစ်လုံးကိုလည်းညှို့ထုတ်ပြတယ်။တွေ့တယ်ပါအဲ့တောင်ကကြားဖြူတောင်လို့ခေါ်တယ်ကြားနဲ့ရှင်မကအဲ့တောင်မှာနေတယ်ရွာတဲ့ရွာသားတွေကအဲ့တောင်ကိုသွားပြီးတော့ပူဇော်ပတ်သားရတယ်အဲ့နောက်မှာတော့ဒေါက်တာမင်းတညော်တို့ကိုရွာတွေကိုခေါ်သွားတယ်သူတို့ရွာကကြောက်တုံးနှလုံးသားမှာရှိပြီးရွာတဲ့ရွာသားတွေကကြောက်နေရတဲ့ကိုထွင်းဖောက်ပြီးတော့ကောဂူမောက်တွေကိုပြုတ်ပြင်ပြီးတော့နေအိမ်တွေပြုတ်လုပ်ပြီးနေထိုင်ကြပါတယ်ရွာမှာရှိတဲ့လူတွေကရှိကပြူလူမျိုးတွေအတွင်းဖြစ်ကြပြီးတော့အဝိစားတွေကလည်းပြူလူမျိုးတွေဝယ်စားတဲ့အဝိစားပုံစံမျိုးပဲသူတို့ကိုလာရောက်ခေါ်တဲ့အဖိုးကြီးရဲ့မိကဖိုးတက်ကဖြစ်ပြီးတော့သူကပို့ခါရရောလူကြီးတယောက်လည်းဖြစ်ပါတယ်သူကဒေါက်တာမင်းတညော်တို့ဖိတ်ကိုကျေဝန်းနဲ့ကိုကြီးတဲမှာနေရာချပေးတယ်အဲ့ဒီကိုကြီးကတဘာဝအတိုင်းရှိနေတဲ့ကိုကြီးကိုအလင်းရောင်နဲ့လေးရစေရန်အပေါက်တွေဖောက်မိဖို့တွေဒိတ်တန်အစ်ဆက်ရံကြောက်စင်ကြောက်ခုံတွေကိုထူးစစ်ပြုတ်ထားတာကြောင့်ဂုံနဲ့မတူဘဲနဲ့တိုက်ခန်းတခန်းနဲ့တောင်တွေ့ပါလေ။ကဲအမောင်တို့ဒီမှာပဲထိုင်ကြပါ။အိတ်ခုတ်ကြပါ။ကျုပ်ကဒီရော်ရဲ့ကြီးကတယောက်ပါ။နေမင်းကဘိုးတက်ကလို့ခေါ်ပါလေ။လိုအပ်တာရှိရင်ကျုပ်ကိုပြောနိုင်ပါလေ။ဘာမှအာနာစရာမလိုဘူး။ကျေးဇူးတင်ပါတယ်ပါ။ကျေးဇူးတင်စရာမလိုပါဘူးကွယ်။မောင်တို့တွေကနှစ်ပေါင်း100ကျော်တည်းမှာကျုပ်တို့နေတဲ့ရွာကိုပထမအုပ်ဆုံးရောက်လာတဲ့ဧည့်သည်တွေပဲဒီစကားကြောင့်အရန်ကိုအံ့ဩသွားတယ်။ဒါဆိုအရင်ကဒီနေရာကိုဘသူမှမလာကြဘူးလား။မလာကြပါဘူး။ဒီနေရာမှာကျုပ်တို့ရွာရှိတာလည်းဘသူမှမသိဘူး။နောက်ပြီးတော့ကြားနဲ့ရှင်မကလည်းဒီနေရာကိုတခြားလူစိတ်တွေရောက်လာတာမကြိုက်ဘူး။ဟင်ဒါဆိုကျွန်တော်တို့ရောက်နေတာရောသူကကြိုက်ပါမလား။အမောင်တို့ဖွဲ့ဦးတော့သူကဧည့်သည်ဖြစ်နေလက်ခံနေမှရတယ်။ဘာကြောင့်လဲဆိုတော့အမောင်တို့ရှိတဲ့နေရာကိုသူ့ကိုယ်တိုင်ပြပြလို့ကျုပ်တို့သိရပြီးတော့အခုလိုလာခေါ်နေတာ။ကဲအမောင်တို့လည်းခီးပန်းလာကြတယ်။အနားယူကြအောင်။နောက်မှဒီရွာနဲ့ပတ်သက်တဲ့အကြောင်းတွေပြောပြမယ်။ဘူတက်ကသူတို့ကိုနေရာချထားပေးပြီးတော့ကိုကြီးတဲကနေပြန်ထွက်သွားပါတယ်။